ကဲလာပါပြီဝတ်တုံးတာတာကိုအီမာကြောက်လို့ရှိရင်တော့အခုလိုမြစ်ချင်နေနဲ့ချင်မောင်ရွက်လေးကိုရောပြီးတော့ချက်ကြည့်နော်လုံးဝမအီတဲ့ပြင်စားလို့လည်းအရင်ကောင်းတဲ့အတွက်ချက်နီလေးကိုတွားပြီးတော့ကြည်လိုက်အောင်နော်ဒီနေ့ချက်မှာဝတ်တုံးတာတာဆိုတော့အစီအမများပြီးသားမို့စီလေးကိုအနေငယ်တော့ပဲထည့်ပါမယ်နောက်ထပ်မင်းကြက်တစ်ညက်လေးထောင်းလာတဲ့ချက်တုံမျိုးချက်တုံနီလေးကိုထည့်ပါမယ်ရောင်လေးလာကောင်းလို့